င်္ဂလာပါဒီနေ့ပလက်ဖိုင်းနေ့မှာကျွန်တော်တို့ fish ရမြန်မာနေစီပြီးတော့စုလက်ဆောင်ပောက်သွားတဲ့လူတွေကို surprise ကြီးလိုက်ပြီးမှာဖြစ်ပါတယ်အိန္ဒယာရောက်ပေါ့နော်ကြည့်ကျွန်တော်တို့ရင်ခုတော့လိုက်ကြည့်ရအောင်ကဲဟိုကန်လို့ရှင်နေကိုတဲရောက်က surprise ကြီးပေးတဲ့ပုံစံနဲ့သူတို့ဖုန်းသတိတာအော်ဟုတ်ကဲ့အမတက်တက်လင်းလာမှာလို့အော်ဟုတ်ကဲ့အမရေဟွာကျွန်တော်ဇုံတယောက်ကနေလေဒီပလက်ဖိုင်းနေမှာအမတို့ပျက်စီးမှာပေးထားလို့ပါsprite gift ပေးလောက်ထားပေးတာပေါ့เนาะကျွန်တော်လာပို့ချင်တော့အခုလာပို့မေးမယ်ဆိုစီလာမသိဘူးအဲကွာတော့မပြောခိုင်းတာဟုတ်ဗျဟုတ်ကဲ့အဲ तू ကပြန်ပြောတာတော့ဒီလက်ဆောင်ရပြီးသွားပြီဆိုအမပြီးလိမ့်မယ်တဲ့တောင်မလေးပြီးလိမ့်မယ်အဲ့လိုပြောလို့ပါเนาะဟုတ်ကဲ့ဟုတ်ကဲ့ပါเนาะဒီပါခုတော့ပို့နေတယ်ခုတော့လမ်းပြောက်နေတယ်ပေါ့เนาะဘယ်ဆောင်လဲမသိဘူးလမ်းပြောက်နေတာလိုက်လိုက်ပါဖိရှားပေးတယ်ဒီ present လက်ဆောင်လေးကို supply kit လေးကိုမင်းရတခန့်ရရှိခဲ့ပါတယ်အခုလိုရရှိတဲ့အတွက်ရင်းပြောပါတယ်အဲဖိရှားကိုလည်းအများနဲ့ဆက်လက်ပြီးတော့တောဆွဲကောင်းပါပါကျေးဇူးတင်ပါတယ်ကဲဟောလေးအမပျက်စီးလာပူတာလေကျွန်တော်အမကပလင်းလမ်းမှာရောက်ပြီ။ဟုတ်ပါဘူး။သူပြင်းနေတော့အဲ့ဒီရေမခေါ်တော့ဘူး။သူပြင်းနေတယ်ကြားပါ။ဒါနဲ့ဒီမှာစပိုက်ကလေးလေးရှိနေတယ်ဗျာ။ဒီမှာလေ။ဒီချက်နဲ့မှာလေဒီချက်အများကြီးရမ်းကောင်းပါသေး။ဒီချက်နဲ့မှာလည်းအများကြီးဖြစ်တယ်ဒါတိုင်းနေနေမှာပေးချက်မြန်မာပေးတဲ့ surprise ကလေးရတဲ့အတွက်အရန်ကိုပြောပါရစေ။အရန်လည်းကျေးဇူးတင်ပါတယ်နော်။ဆိုရင်တော့ဖိရှားမြန်မာလုပ်တဲ့ blackening campaign ကကန်တူးရှင်တွေကိုစုလက်ဆောင်နေပြီးပြည့်ဖြစ်ပါတယ်เนาะ Facebook fan တွေထဲမှာလည်းစုလက်ဆောင်ကန်တူးရှင်တွေဆိုရင်ဖိရှားမြန်မာကလုပ်တဲ့နောက်လုပ်မဲ့ campaign တွေမှာပါဝင်ဖို့ဖိတ်ခေါ်လိုက်ပါတယ်เนาะ Cfirm caring for well-being